အားလုံးမင်္ဂလာပါကျွန်တော်ချင်းလူမျိုးတွေတကယ်ဦးနှောက်မရှိဘူးလို့ပြောရမလားအသွေးခေါ်ပဲအရန်နေသလားလေ့လာမှုပဲအရန်နေသလားပေါ့နော်တချို့တွေပညာတတ်ပါတယ်ဆိုပြီးနိုင်ငံခြားသားရောက်နေကြတာနားမလဲသေးတဲ့အရာတွေရှိတယ် CB နဲ့ ULAA နဲ့ဒီ CA အစပူပေါင်းဆောင်ရွက်မှုရှိတာကိုသူတို့ကပြောဆို A ရဲ့တပည့် A ရဲ့ကျွန်းဆိုပြီးမှအမျိုးမျိုးဝေဖန်ကြတယ်ကျွန်တော်တို့ကမင်းတို့တနာတယ်အဲ့ဝေဖန်နေရလို့မဥနှောက်မရှိလို့ဒီစကားကိုပြောတယ်လို့ပြောချင်တယ်ကျွန်တော်ကဘာလို့ဆို A ရဲ့ဖွဲ့စည်းပုံ A ရဲ့ရခိုင်ပြည်နယ်ကိုမှာလှုပ်ရှားပုံဖွဲ့စည်းပုံခင်ဗျားတို့သိသလားလေ့လာဖို့သလားခင်ဗျားတို့နားလည်သလားမြန်မာနိုင်ငံမှာကျွန်တော်ပြောမယ် AA ကိုမီတဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုမှမရှိသေးဘူး KIA လို့ senior ဘာလို့ခေါ်နေတဲ့ KIA မှာတော့မှ AA လို့ဖွဲ့စည်းပုံမရှိဘူးမပြည့်စုံဘူး AA ဆိုတော့အစိုးရတရက်နဲ့အရန်စင်တူတဲ့ဖွဲ့စည်းပုံရှိပြီးသားခင်ဗျားတို့အဲ့ဒါကျွန်တော်အဲ့လိုပြောတော့ခင်ဗျားတို့ကအန်အော်ဒါလားခင်ဗျားတို့မှမလေ့လာရင်ဘယ်တိမလဲလေ့လာဖို့ပင်ရတတ်ဆရာမလိုဘူးကျွန်တော်တို့ပြောတာဘွိုက်ဒီအကြောင်းအရာတွေတော်လှန်ရေးအကြောင်းအရာတွေလေ့လာဖို့ဘွိုက်ဒီကရီတွားယူဆရာမလိုဘူးလေ့လာဖို့ပဲလိုတယ်စာဖတ်ဖို့ပဲလိုတယ်နော်အေးရဲ့ဖွဲ့စည်းပုံကိုကျွန်တော်ပြောပြမယ်အေးကအာရခတ်နော်ပြည်သူအစိုးရဆိုပြီးမှနာမည်ပေးထားတယ်ဒါမဲ့ဝန်ကြီးဌာနပဲနေခုပြောမယ်ဆိုတော့ CNF global ဟို CC လို့ဝန်ကြီးဌာန15ခု16ခုဖွဲ့စည်းပါတယ်လို့လည်းမကြေညာဘူးသူတို့ကဘာလုပ်တယ်လဲဆိုတော့သူတို့ကအဲ့ဒါကိုအရင်မပြောဘူးသူတို့ကတီစစ်ပွဲပြီးတာနဲ့ဆိုလို့ရှိရင်ဘာလုပ်မလဲအမခံချက်တစ်ခုရပြီးမှပဲဒီအကောင့်အထည်တွေဖော်မယ်ဒါပေမဲ့သူတို့အင်စာလုပ်ပြီးသားပဲသူတို့ရခိုင်ပြည်နယ်မှာတိုက်ခင်မှာလဲသူတို့ကတိုက်ဖို့အင်စာအရင်လုပ်တယ်စစ်ဆိုတာကဘလောက်ပုံကြမှုရှိတယ်လဲစစ်ပွဲဆိုတာဘလို့ဆုံးရှုံးမှုတွေရှိတယ်မလဲဆိုတာသူကကြိုတော့ပြီးသားပြောမစတော့သူတို့ကဘလန်ချစ်ခါနော်အင်စာအပြည့်လုပ်ပြီးမှလာခဲ့တယ်အဲ့တော့အခုသူတို့ရဲ့အောင်မြင်မှုကဘလောက်အထိသွားတယ်လဲရခိုင်ပြည်နယ်တစ်ခုတည်းကျွန်တော်တို့တိုက်လို့အဆင်မပြေဘူးတနိုင်ငံလုံးမှာကျွန်တော်ဝန်ပါမရမယ်ဒါမှသာကျွန်တော်ရခိုင်ပြည်နယ်အတွက်ကအဆင်ပြေမယ်ဆိုတာသူတို့နားလေတယ်ဒါကပါလို့ဆိုဖြူဟာလို့ခေါ်တာနီးဖြူဟာချွန်းကျင်တဲ့လူတွေအလုပ်ပြီးမှရခိုင်ပြည်နယ်မှာအခုလက်ရှိဘလို့သူတို့ကခြေလှမ်းတယ်လဲဆိုတာကျွန်တော်နော်သိတယ်လို့နားလေတယ်လို့အတူချုံလေးပဲပြောပြမယ်အများကြီးပြောမယ်ဆိုကျွန်တော်10မိနစ်လောက်ပဲပြောမယ်ဗီဒီယိုဆိုတော့လေရမှာမဟုတ်ဘူးပထမအဆုံးသူတို့မှာနံပါတ်1မှာသူတို့ကအင်စာလုပ်တယ်သူတိယမှာနံပါတ်2မှာနော်သူတိယမှာပါလို့လဲကာကိုရေးကိုမြစ်တင်တယ်ကာကိုရေးဆိုတာတိုက်ခိုက်ရေးပိုင်းကိုမြစ်တင်တယ်အဲ့တိုက်ခိုက်ရေးကိုကအနိုင်ရလေနောက်မှာအုပ်ချုပ်ရေးဆိုတော့ပြည်သူရဲကအစထောင်နဲ့သူတို့ကထားတယ်နော်ဒီလိုသွားတယ်ပြီးမှပင်လေကန်းချီစောက်တတ်အထိထားတယ်နော်ပင်လေကန်းချီလုံးချုံရေးအသက်အထိရခိုင်ပြည်နယ်ကပင်လေကန်းချီနဲ့သွားနေတဲ့အထိထားတယ်နောက်အခုနောက်ပိုင်းမှာဆိုတော်တော်များများပါလို့လိုက်ရဆိုတော့လေချောင်းဖက်မှာဒရုန်းနီးပင်ရရဲ့လက်နဲ့ကြီးနီးပင်ရတွေတီအထိသွားတာတီအစိုးရတခုနိုင်ငံတခုနဲ့အတူတူပုံစံနီးပုံစံကိုသူတို့အသွားနေပြီသူတို့ကအခုပင်လေကန်းချေမှာစစ်ကောင်စီကကြက်တလို့လာလို့မရဘူးလေသူတို့မှလေရင်မရှိပေမဲ့ကျုံနဲ့ဘာမဆိုလို့ရနေလိုက်အခြေအနေအထိသူတို့သွားနေတယ်ပြီးမှစစ်ကောင်စီကလက်နဲ့ပြီးကြီးနဲ့ဖြစ်နိုင်သူတို့ကကြီးလက်နဲ့ကြီးနဲ့ဖြစ်နိုင်တယ်စစ်ကောင်စီကတင်ထားတဲ့အရာကိုသူတို့ကပြန်ပြီးမှတုံးချနိုင်တယ်ပင်လေကန်းချေမှာစစ်ကောင်စီရဲ့ရင်တွေစစ်တင်ဘော်တွေသူတို့ကပြန်ပြီးမှစစ်ကောင်စီကိုပြန်တိုက်နိုင်တဲ့အတွက်ပြန်တိုက်နိုင်ဖို့အတွက်အကုန်လုံးသူတို့ကလုံနိုင်တယ်သူတို့မှနီးပညာတွေအကုန်လုံးကျွေဝတယ်တွားတယ်တိုက်တယ်တီဆောက်မှုလည်းလုပ်တယ်
မြန်မာနိုင်ငံမှာအေးလောက်မရှိဘူးရခိုင်အေးလောက်ရှမ်းမြောက်ဘက်ကလက်နဲ့ဂိုင်းတွေလဲရခိုင်လောက်မပြီးဆုံးဘူးစီနီယာလောက်ခေါ်နေတဲ့ KIA တော့မှရခိုင်အေးလောက်မပြီးဆုံးဘူးသူရဲ့ဖွဲ့စည်းပုံရခိုင်ပြည်နယ်ရဲ့ဖွဲ့စည်းပုံကဘလောက်တော့မှတွားတယ်လဲဆိုတာကျွန်တော်ချင်းလူမျိုးတွေနားလဲစမ်းပါအခုကြောက်ဖြူတိုက်ပွဲအကြီးကျယ်ဖြစ်နေတယ်တကက်ရင်နန်တကက်တငွေတွေထွက်နေတဲ့တကက်ပိုက်လိုင်းကြီးတွေရှိနေတဲ့ကြောက်ဖြူတွေကြည့်တကက်ရင်နန်တွေစက်ယုံတွေအမျိုးမျိုးစက်ယုံတွေထားနေတဲ့ကြောက်ဖြူတိုက်ပွဲတွေရှိတယ်အေးရဲ့နီးပူဟာဘယ်လိုသွားတယ်လဲအခုတလောခင်ဗျားတို့တရင်ဖတ်မှာပဲလူတွေရဘယ်လိုလောက်တယ်လဲဆိုတာအမှအေးကဒီပမှာအထူခံပြီးမှရခိုင်လူမျိုးဒီပမှာရောက်နေတဲ့လူတွေအထူပေးပါညာအော်တလားမဟုတ်ဘူးသူအရင်ကလေးနဲ့စစ်တိုက်တော့ပဲဆိုကြရနဲ့သူကဘာလုပ်တင်တယ်လဲဆိုတာကကျွန်တော်အခုနပြောတယ်အင်းစာလုပ်ပြီးပြီနိပညာကျွမ်းကျင်မှုတွေလက်နဲ့ဘယ်လိုထုတ်လို့မလဲဘယ်လက်နဲ့မဆိုဘယ်လိုကျွန်တော်လုပ်မလဲဆိုတာနိုင်ငံတကာကနိပညာရှင်တွေနဲ့အောက်ခြေမှာတကယ်လက်တွေပူပေါင်းမှုရှိတယ်သူတို့မှာအဆဆအရာဆိုတော့သူတို့အတော့ကလက်နဲ့ဝေးစရာတော့မလိုဘူးနိပညာပဲသူတို့အတော့ကလိုအပ်တာအဲ့တော့နိပညာလဲသူတို့ကတော့စုတယ်ဒီလောက်တင်းကနန်ကြောနဲ့တင်းနေပါရှိတဲ့တပ်ဖွဲ့ဝင်အလုံးအတော့ကဘလို့သူတို့အလုံးလုံးတယ်လေကျွန်တော်တို့ချင်းပြည်နယ်မှာရှိတဲ့နိုင်ငံခြားသားရောက်ပြီးမှဟိုဆရာလုပ်ပါတယ်ဒီပညာတတ်ပါတယ်ဘွဲ့ရပါတယ်ဆိုတဲ့လူနလပိန်းတုံးလို့ငါအားလို့စဉ်းစားပါလူတွေရပါလို့ဘယ်လိုသွားတယ်လဲဘာလောက်တယ်လဲဆိုတာကြည့်ပါဒီတော့လည်းအောင်မြင်ဖို့အတွက်ဆိုတော့ဘာမှဆိုလုပ်ရမယ်ရင်ဦးဆုံးဒီအောင်မြင်မှုတစ်ခုရဖို့အတွက်ကြောင့်ဆိုရင်စူးစမ်းရမယ်ပဲနဲ့ကွာမစူးစမ်းပဲမဟိုမှာတော့နိုင်ငံတကာမှာမျက်နှာသာရဖို့မြန်မာနိုင်ငံမှာဒီလိုစူးစမ်းလာတာကနှစ်ပေါင်း80ကျော်ပြီကျွန်တော်ချင်းလူငယ်တွေချင်းနလာပိန်တုံးတော်များနားမလဲတဲ့အချက်တွေခင်ဗျားတို့ကြည့်ပါမင်းတို့ KI ကျွန်တော်တို့ရဲ့စီနီယာလို့ခေါ်နေတဲ့ KIA တောင်မှ AA ရဲ့ခြေလှမ်းလောက်မလှမ်းနိုင်ဘူး AA ရဲ့ဖွဲ့စည်းပုံကိုခင်ဗျားတို့ပြန်လေ့လာပါနော်ကြီးကုန်းချောင်းတိုက်ခိုက်ရေးသမားရေချောင်းတိုက်ခိုက်ရေးသမားပြီးမှဘီသူနဲ့ပင်ရရေးချမ်းမရေးအမျိုးမျိုးတွားနေတယ်နော်ရဲဝန်ထမ်းတော်မှသူတို့မှရဲဆိုတဲ့ဘီသူရဲဆိုတဲ့ဌာနတစ်ခုတော်မှဘယ်နှခုဖွဲ့ပြီးလဲလိလားသူတို့မှရဲအင်အားတော်မှထောင်နဲ့ရှိနေပြီ3-4ထောင်ရှိတယ်ရဲအင်အားတော်မှသူတို့ရဲ့တိုက်ခိုက်ရေးအင်အားတွေဆိုလို့ရှိရင်တော့ပင်လယ်ဆောက်တပ်ကလည်းပင်လယ်ကမ်းခြေလုံခြုံရေးအတွက်ပင်လယ်ပိုင်းဆိုင်ရာမှာတာဝန်ယူတဲ့အဖွဲတော်မှနေတော့တဲ့ထောင်ကနန်းမဟုတ်ဘူးတိုက်ခိုက်ရေးဒီဖက်လေးလာကြဇာဖတ်ကြနော်ဟိုစောက်တင်ပြောဖို့တော့ပဲခမရတို့တတ်နေတယ်ကျွန်တော်ချင်းလူမျိုးတို့မှာအဲ့မှာတနာစရာကောင်းဒါဆိုကျွန်တော်ချင်းလူမျိုးမတိုးတက်နိုင်တာတိုးတက်ချင်းဒီအရာတွေလေ့လာကျွန်တော်လူတွေကဒီဟာကိုစိတ်မဝင်စားဘူးမလေ့လာခြင်းဘူးအတင်းပြောဘူးအတင်းဆိုဖို့ပဲကျွန်တော်အားလုံးကတတ်နေတာဟုတ်ဆိုတော့လူတွေကကျွန်တော်ကြည့်ပြီးမှရည်နေပြီလေကျွန်တော်ချင်းတွေခင်ဗျနိုင်ငံခြားရောက်လို့အိမ်ထဲကကျွန်တော်တို့ပြောနေတဲ့စကားတွေနဲ့လက်တွေ့အလုပ်လုပ်တဲ့လူတွေကရည်နေပြီလေကျွန်တော်တို့ကတနာလုံးလို့ပြန်မပြောတာပဲရှိတယ်သူတို့ကပြန်မပြောတိုင်းသူတို့ကကြောက်တယ်လို့မထင်နဲ့သူတို့ရဲ့အခြေအနေကိုခင်ဗျားတို့တွားကြည့်လိုက်ခင်ဗျားတို့နောက်မှာသူတို့အောင်မြင်လာတဲ့အချိန်ငါတို့အားလုံးလက်ပြီးမှဟာလားမပြောလိုက်ချင်ဘူးအဲ့လောက်ပဲပြောမယ်